내가 내가 교훈이래. 내가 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 ကျမတို့အနေနဲ့ဒီကနေ့ဒီတော့အင်တာမတ်နိုင်ငံရေးထောက်ခံပြီးတော့ရပြည့်ရွေးကြောက်ပွဲမှာအောင်နိုင်ထားတဲ့
အဖက်ကြုံမလို့ဘောဓာကြီးကိုဆိုတာလေဒီကမှတို့ပါလေ။နောက်ကျမတို့ဟာတကယ်ပဲကြေလည်အောင်လုပ်ပြီးတော့ပူပေါင်းဆောင်ရွက်ခြင်းနဲ့ဆန္ဒရှိတယ်ဆိုတာကိုလေကျမတို့လက်တွေ့ကြကြပြောလို့။နောက်ပြီးတော့ဒီထဲမှာကျမတို့အနေနဲ့ဒီရွေးကောက်ပွဲဥပဒေနဲ့ပါတီပတ်ပေါ်လို့ပြည်ရေးဥပဒေနဲ့ပတ်သက်လို့ပြင်ဆင်ပေးမှုတွေအတွက်ဆွေးနွေးတော့ကသမ္မတကြီးကနေပြောလိုက်ရောခဲ့တာလေကျမတို့မမေ့ပါဘူး။အဲ့တော့အားလုံးကိုကျမတို့ခြုံငုံပြီးတော့ဒီပြည်သူရဲ့ဆန္ဒနဲ့နံပါတ်၁ကတော့ပြည်သူရဲ့ဆန္ဒနဲ့ကန့်ညီအောင်ကျမတို့မဟာမမိတ်ရဲ့ဆန္ဒနဲ့ကန့်ညီအောင်လို့ကျမတို့နိုင်ငံရေးမှာဆိုတော့သဘောထားကြီးကြီးနဲ့အပေးယူလို့ရမယ်ဆိုတဲ့ဘူဝါဒကိုလည်းကျမတို့ရေးထားတော့အဖြစ်အများဆုံးဒီလွတ်တော်ဥပဒေတွေဖြစ်နေတယုံဝင်ပေါ့နော်ကျန်းကျင်ကြီးတော့ဖြစ်မြောက်လို့ဆောင်ရွက်ပါမယ်ဆိုတာအဲ့ဒါကိုပြောအဲ့လိုဆိုနောက်ထပ်ခဏမေးလို့ပြောတော့ဘယ်လိုလို့ရှိရင်ပို့သွားတဲ့ဒါမေးဒီသွားတဲ့ဒါမေးတော့ကြောင့်မင်းများမစ္စတာဘန်ကင်မူလာလို့ရှိရင်မစ္စတာဘန်ကင်မူကိုမေးနေတာမမေးဘဲနဲ့အဲ့ဒီအကြောင်းပဲမေးနေပါအဲ့တော့ဒီကကျေုပ်ဖြစ်ပြီးပါပြီအဲ့ဒါမမဘယ်နေတော့မှာအဲ့ဖို့တော့ဟိုကျန်းကျင်ပို့ပဲရှိတော့တယ်ရှင်းတော့တော့ပြီးတော့အများကြီးပြီးကျန်းကျင်လိုက်နောက်တော့နောက်ဆုံးရဲ့ခါပါတယ်ကျမတို့ကျတော့အသေးစိတ်ကြည့်ကြည့်လို့ရှိလို့ရှိရင်အဲ့ဒီအဲကျမမှာတော့ဒီကားလေးဟိုရှိုးပဲလက်ဖို့ပြီးတော့အားလုံးတိုင်းတိုင်းနဲ့ဒီကားလေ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 းနဲ့ဘယ်နေလိမ့်ရမှာလဲ။မှားတော့ဘယ်နေလို့ခဏဆောင်ရအောင်။ဟုတ်ကဲ့ဆောင်ပြီးပါ။အဲ့လိုဆရာပဲ။ရှက်။ဟုတ်ကဲ့အချိန်ရလေးလည်းမရှိဘူးဆိုတော့ COVID ကာလဒီကေတော့ပြည်သူတို့တော့ကအရဆိုင်တယ်မှာ။ကျမတို့အတွက်ဆိုတော့ကျမတို့ကလည်းတော့ဘောလာကြီးဆိုတာလေ။ကျမတို့ဝင်လို့ဖြစ်အောင်လို့ပြောလို့ပြီးပါတော့။ကျမတို့ဘက်ကလည်းတန်းတိုင်းလို့များလာရောတော့တယ်။အဲ့တော့ COVID ဒီပဲပူပေါင်းဆောင်ရွက်ခြင်းအားဖြင့်ပေးယူလုပ်ချင်အားဖြင့်ယက္ခနာတွေကိုကျော်သွားနိုင်လို့ဆိုတာလေကျမတို့လက်တွေ့ကြကြဒီချိန်မှာပြောင်းလို့ရတယ်လို့အဲ့ဒီဒီနေ့ကျတော့သွားဖို့မမီနှစ်ပတ်ကြာတော့မေးလေးနေဖိတ်တယ်ဆိုတော့တပတ်ခါပေါ့နော်အန်တီကတော့တပတ်ခါပဲတချို့တွေကတော့မနေ့ပြန်သွားရင်သွားမယ်လားအန်တီကတော့မနေ့ပြန်မဟုတ်ပါဘူးဒီလေးလေးကြောင့်ဟုတ်ကဲ့စမ်းကြောင်းမှာရုံးဖိတ်မယ်ဆိုတာဟုတ်ကဲ့ဟုတ်ကဲ့ဘာကြီးလုံးနဲ့လည်းမနေ့ပြန်ဟုတ်ကဲ့စမ်းကြောင်းမှာရုံးဖိတ်မယ်ဆိုတော့အမတပတ်ခါကျန်းကျင်ကြီးကလည်းစိတ်ကြံပါဟုတ်ကဲ့အဲ့ဒါအတွက်ပဲသွားတော့ဟုတ်ကဲ့ဒီကောင်ကြီးပါရင်ချင်းနေဆိုရင်နောက်ဆုံးပါဆိုင်ဟုတ်ပါပြီအမရရပါမယ်ကျားတို့ဒီရှိလို့ညမမလို့အားလုံးပေါ်ဆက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